မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူတာဖြစ်မျှဝေပေးခြင်းတာကတော့ကားတွေရဲ့ဘက်ထရီတွေအားကုန်တဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးခြင်းတာဖြစ်ပါတယ်ကားတွေရဲ့ဘက်ထရီကအားကုန်နိုင်တဲ့ပြည့်ချက်တွေကတော့အများကြီးပဲရှိပါတယ်ဥမာတွေနဲ့အကြနေတာဒါမှမဟုတ်ရင်တကားတွေမကြတာဒါမှမဟုတ်ရင်ဘက်ထရီအိုးကဟောင်းနေတာဒါမှမဟုတ်ရင်ချာဂျင်စနစ်မှာပြည့်ချက်ရှိနေတာဒီလိုပုံစံပြည့်ချက်တွေကြောင့်ကားရဲ့ဘက်ထရီအားကကုန်နိုင်တာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ကားဘက်ထရီရဲ့အားတွေကအကြောင်းမျိုးမျိုးကြောင့်ကုန်နိုင်တဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့အများဆုံးကြုံတွေ့နိုင်တဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးခြင်းတာဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့ကားမီထွန်းထားတာဒါမှမဟုတ်ရှင်ကားတကားမကျတဲ့ပြည့်ချက်တွေကြောင့်လည်းဘက်ထရီအားကိုကုန်စေနိုင်တာဖြစ်ပါတယ်ဥပမာအနေနဲ့ကားတကားကိုပိတ်လိုက်တဲ့အခါမှာတစ်ခါလေးကြာရင်ကားတကားကလော့မကျဘူးအဲ့ဒီအခါမှာဆိုလို့ရှိရင်တကားကအပြည့်အဝမပိတ်တဲ့အတွက်ကိုကားရဲ့ဒိုင်ခွက်မှာတကားပွင့်နေတဲ့ဆိုတဲ့မီးလေးကပေါ်နေမှာဖြစ်ပါတယ်အဲ့လိုပုံစံမျိုးပေါ်နေတယ်ဆိုလို့ရှိရင်လည်းဘက်ထရီအားကဖြည်းဖြည်းချင်းကုန်သွားမှာဖြစ်ပါတယ်ဒါအပြင် silent မီးဖွင့်ထားပြီးတော့ကားတကားကိုလော့ချမိတာဒါဆိုလို့ရှိရင်လည်းကားရဲ့ဘက်ထရီအားကဖြည်းဖြည်းချင်းကုန်သွားမှာဖြစ်ပါတယ်ခါလေးကြလို့ရှိရင်ကားကိုအသုံးပြုသူရဲ့အားနည်းချက်ကြောင့်လည်းအဲ့လိုပုံစံမျိုးကားမီးထွန်းထားမိတာတွေဒါမှမဟုတ်ရင်တကားမကျတဲ့ပြည့်ချက်တွေကြောင့်မနက်ပိုင်းကျရင်ကားဆက်ကလုံးဝနှိုးလို့မရတော့ဘူးဘက်ထရီကဒေါင်းသွားတယ်ဒီလိုပုံစံမျိုးပြည့်ချက်တွေကိုလည်းမကြာခဏကြုံတွေ့ရတာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားတကားကိုပိတ်တဲ့အခါမှာတေချာပိတ်မိအောင်လော့ချပေးရမယ်ဒါအပြင်ကားတော့ကိုပိတ်ပြီးတော့လော့ချတဲ့အခါမှာလည်းကားမီးတွေကထွန်းထားတာမဖြစ်မိအောင်လည်းမိတ်ဆွေတို့အနေနဲ့တေချာဂယူးစိုက်ဖို့လိုတာပဲဖြစ်ပါတယ်ဒုတိယအချက်ကတော့ဘက်ထရီကောင်းတွေခြောင်တာဒါမှမဟုတ်ရင်ဘက်ထရီကောင်းတွေကစားပွင့်တဲ့ပြည့်ချက်ကြောင့်လည်းဘက်ထရီအားကိုကုန်စေနိုင်တာဖြစ်ပါတယ်ခါလေးကြရင်ဘက်ထရီကောင်းတွေကစားပေါက်နေတာဒါမှမဟုတ်လို့ရှိရင်ဘက်ထရီငုတ်တွေကခြောင်နေတာဘက်ထရီကောင်းတွေကခြောင်နေတာဒီလိုပုံစံမျိုးပြည့်ချက်တွေကြောင့်လည်းဘက်ထရီအားကုန်တဲ့ပြဿနာတွေဘက်ထရီအားမခံတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဘက်ထရီကောင်းတွေကစားပေါက်နေတယ်ဆိုလို့ရှိရင်အမြန်ဆုံးတန်ရှင်းလုပ်ပေးဖို့လိုအပ်တာဖြစ်ပါတယ်ဘက်ထရီကောင်းတွေကစားပေါက်နေတယ်ဆိုရင်တိတ်မကြခင်မှာအဲ့ဒီဘက်ထရီငုတ်ကဖြည်းဖြည်းချင်းသေးသွားမှာဖြစ်ပါတယ်ဒါဆိုရင်ဘက်ထရီကောင်းကခြောင်သွားမယ်အဲ့ဒီခါမှာဆိုရင်မတိတိဖြစ်ပြီးတော့ဘက်ထရီအားကုန်တဲ့ပြဿနာအပြင်ကိုကားမှာရှိနေတဲ့ကွန်ထရိုးစနစ်တွေကိုလည်းပြည့်ချက်ဖြစ်စေနိုင်တာဖြစ်ပါတယ်ကွန်ထရိုးစနစ်တွေရဲ့ပြည့်ချက်ဖြစ်တယ်ဆိုလို့ရှိရင်တော့ဥမာတွေနဲ့ကွန်ထရိုးစနစ်ပြတ်သွားတယ်ဆိုရင်ကုန်ကျစရိတ်ကအကြီးကြီးပဲကုန်ကျနိုင်တာဖြစ်ပါတယ်အများကြီးပဲကုန်ကျနိုင်တာဖြစ်ပါတယ်ဒါကြောင့်မို့ဘက်ထရီကောင်းတွေမချောင်အောင်ဘက်ထရီကောင်းတွေစားမပွင့်အောင်မိတ်ဆွေတို့အနေနဲ့တေချာဂယူးစိုက်ဖို့လိုအပ်တာဖြစ်ပါတယ်မိတ်ဆွေတို့ကိုထပ်မရှင်းပြခဲ့သလိုပဲတကယ်လို့ဘက်ထရီကောင်းတွေကချောင်နေတာဘက်ထရီငုတ်တွေကမှစားပေါက်နေတယ်ဆိုလို့ရှိရင်တော့မဖြစ်မနေတန်ရှင်းရေးလုပ်ပြီးတော့တေချာချာပြန်ပြီးတော့တက်ဆင်ပေးဖို့လိုအပ်တာဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ချာဂျင်စနစ်မှာပြည့်ချက်ရှိနေတာဖြစ်ပါတယ်ချာဂျင်စနစ်ဆိုတာကတော့ဘက်ထရီကိုအားသွင်းတဲ့စနစ်ဖြစ်ပါတယ်ကားရဲ့ဘက်ထရီကိုအားသွင်းပေးတာကတော့အော်တာနေတာလို့ခေါ်တဲ့ဒိုင်နမိုပဲဖြစ်ပါတယ်ချိုးကတော့ဒိုင်နမိုလို့သုံးလုံးကြပါတယ်တချို့ကတော့အော်တာနေတာလို့ခေါ်ကြတာဖြစ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ကားရဲ့ဘက်ထရီကိုအားသွင်းပေးတာဖြစ်ပါတယ်ကားရဲ့ဘက်ထရီကိုအားသွင်းပေးနေတဲ့အော်တာနေတာမှာပြည့်ချက်ရှိနေတဲ့အခါမှာအော်တာနေတာရဲ့အတွင်းထဲမှာရှိနေတဲ့အစိတ်ပိုင်းတွေဖြစ်တဲ့ဒိုင်အိုတွေမှာပြည့်ချက်ရှိနေတာဒါမှမဟုတ်လို့ရှိရင်ကာဗွန်တွေတူနေတာဒါမှမဟုတ်ရင် slit ring တွေမှာပြည့်ချက်ရှိနေတာဒါအပြင်ဒိုင်နမိုရဲ့အတွင်းထဲမှာအော်တာနီတာရဲ့အတွင်းထဲမှာဖွဲ့စည်းတည်ဆောက်ထားတဲ့အစိတ်ပိုင်းတစ်ခုမှာပြည့်ချက်ရှိနေတဲ့အခါမှာအော်တာနီတာကနေပြီးတော့အားကကောင်းကောင်းမထွက်ဘူးအဲ့ဒီအခါမှာဘက်ထရီကိုအားကောင်းကောင်းမသွင်းတဲ့အတွက်ကိုဘက်ထရီအားကလည်းဖြည်းဖြည်းချင်းကုန်သွားမှာဖြစ်ပါတယ်ကားမှာအသုံးပြုထားတဲ့ကွန်ထရိုးစနစ်တွေဒါအပြင်လျှက်စစ်ပစ္စည်းတွေအကုန်လုံးကဘက်ထရီအားကိုယူတယ်အဲ့ဒီအခါမှာဘက်ထရီကလည်းဖြည်းဖြည်းချင်းအားကကုန်သွားမှာဖြစ်ပါတယ်ဒါကြောင့်မို့ချာဂျင်စနစ်မှာပြည့်ချက်ရှိနေတဲ့အခါမှာဆိုလို့ရှိရင်လည်းဘက်ထရီအားကိုကုန်စေနိုင်တာဖြစ်ပါတယ်ဒါအပြင်ချာဂျင်စနစ်ရဲ့ဝါရင်းပိုင်းမှာပြည့်ချက်ရှိနေတဲ့အခါမှာလည်းဘက်ထရီအားကိုကုန်စေနိုင်တာဖြစ်ပါတယ်ချာဂျင်စနစ်ရဲ့ဝါရင်းပိုင်းမှာပြည့်ချက်ရှိနေတဲ့အခါမှာလည်းဘက်ထရီအားကိုကောင်းကောင်းမဝင်တဲ့အတွက်ကိုဒီလိုပြဿနာမျိုးတွေကြုံတွေ့နေနိုင်တာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဘက်ထရီအားဝင်လားမဝင်လားဆိုတာကိုလည်းစစ်ဆေးပေးဖို့လိုအပ်တာဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ခီးတို့မောင်းနှင်တာများတာဖြစ်ပါတယ်ဒီခါလေးကြလို့ရှိရင်ဟိုနားဒီနားလောက်ပဲသွားတဲ့ခီးတို့တွေမောင်းနှင်တာများသွားတဲ့အခါမှာဆိုလို့ရှိရင်လည်းဘက်ထရီအားမခံတာတွေဘက်ထရီတက်တန်းတူတာတွေကိုဖြစ်စေနိုင်ပါတယ်
ဒါကြောင့်လဲဆိုတော့ခီးတို့မောင်းနေတဲ့အခါမှာမိတ်ဆွေတို့အနေနဲ့ကားကိုဆဆချင်းစတက်ဆွဲပြီးတော့နှိုးလိုက်တယ်နှိုးပြီးတော့ခီးတို့ပဲမောင်းနေလိုက်တယ်မောင်းနေလိုက်တဲ့အခါမှာဆိုရင်ကုံသွားတဲ့အားကိုအော်တာနီတာကနေပြီးတော့ကောင်းကောင်းမဖြည့်နိုင်ဘူးအဲ့ဒီခါမှာကြာလာလို့ရှိရင်ဘက်ထရီအားကဖြည်းဖြည်းချင်းကျသွားမှာဖြစ်ပါတယ်ဒါကြောင့်မို့ခီးတို့ပဲမောင်းနေတယ်ဆိုလို့ရှိရင်လည်းဘက်ထရီအားကိုကုန်စေနိုင်တယ်ဆိုတာကိုလည်းမိတ်ဆွေတို့အနေနဲ့သတိပြုသင့်တာဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ဘက်ထရီအိုးကဟောင်းလာတာဒါမှမဟုတ်ရင်အပြင်ရဲ့အပူချိန်ကရုတ်တရက်ပြောင်းလဲသွားတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်းဘက်ထရီအားကိုကုန်စေနိုင်တာဖြစ်ပါတယ်ဘက်ထရီအိုးရဲ့တက်တန်းကကုန်လာတဲ့အခါမှာဆိုလို့ရှိရင်လည်းဘက်ထရီကအထက်ထဲမှာအားကိုကောင်းကောင်းမခံနိုင်ဘူးအားမအောင်နိုင်တော့ဘူးအဲ့ဒီခါမှာဆိုလို့ရှိရင်လည်းဘက်ထရီအိုးကိုအသစ်လဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ်ဘက်ထရီအိုးကိုအသစ်မလဲလှယ်ဘန်းနဲ့ဒီတိုင်းအသုံးပြုတဲ့အခါမှာဆိုရင်ဘက်ထရီအိုးကအားကောင်းကောင်းမဝင်တာဖြစ်တဲ့အတွက်အားကိုအောင်မပေးထိုင်းနေတာဖြစ်တဲ့အတွက်ကိုကြာလာတဲ့အခါမှာဘက်ထရီဒေါင်းတဲ့ပြဿနာကိုကြုံတွေ့စေနိုင်တာဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ကိုအသုံးပြုတဲ့ယာတီအထုနဲ့လည်းသက်ဆိုင်တာဖြစ်ပါတယ်အသုံးပြုတဲ့ယာတီအထုကရုတ်တရက်ပြောင်းလဲသွားတာအရန်ကိုပူနေတာဒါမှမဟုတ်ရင်အရန်ကိုအေးသွားတာအဲ့လိုပုံစံမျိုးပြဿနာတွေကြောင့်လည်းဘက်ထရီအိုးရဲ့တက်တန်းကိုလည်းတူစေနိုင်သလိုဘက်ထရီအားကုန်တဲ့ပြစ်ချက်တွေကလည်းယာတီအထုပေါ်မှာလည်းတစိမ့်ရည်သာသက်ဆိုင်နေတာပဲဖြစ်ပါတယ်ဒါကတော့ရှောင်လွှဲလို့မရတဲ့ပြဿနာဖြစ်ပါတယ်ရှောင်လွှဲလို့မရတဲ့အခြေအနေပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဘက်ထရီအိုးကဟောင်းနေတယ်ဆိုလို့ရှိရင်တော့ဘက်ထရီအိုးကိုမဖြစ်မနေအသစ်လဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ်နံပါတ်6အနေနဲ့ကတော့ဝါယာကြိုးတွေအပ်ကြတဲ့ပြစ်ချက်ပဲဖြစ်ပါတယ်ခါလေးကြလို့ရှိရင်တွေ့တန်းထားတဲ့ဝါယာကြိုးတွေကမတိတိတိဖြစ်နေတာဒါအပြင်အပေါင်းနဲ့နှုတ်မှာရှော့ကြနေတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်းဘက်ထရီအိုးအားကုန်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာဖြစ်ပါတယ်။ကားမှာအသုံးပြုတဲ့ဘက်ထရီအိုးမှာဆိုလို့ရှိရင်အနှုတ်ကြိုးက body ground အနေနဲ့ချထားတာဖြစ်ပါတယ်။အပေါင်းကြိုးကတော့သက်ဆိုင်ရာစင်ဆာတွေသက်ဆိုင်ရာ actuator တွေဆိုလိုနိုင်တွေကိုပို့ပေးတာဖြစ်ပါတယ်။ကွန်ဒိုစနစ်တွေကိုပို့ပေးတာဖြစ်ပါတယ်။အဲဒီအခါမှာဘက်ထရီအိုးရဲ့အပေါင်းကြိုးကတနေရာမှာ body နဲ့ထိနေတယ်ဆိုလို့ရှိရင်လည်းမီးပွင့်ပြီးတော့ထပေါက်နိုင်ပါတယ်။ဒါအပြင်ဘက်ထရီအိုးရဲ့အားကလည်းအဲ့လိုပုံစံမျိုးရှော့ကြတာကြောင့်လည်းကုန်နိုင်တာပဲဖြစ်ပါတယ်။ဒါကိုလည်းသတိထားစေချင်တာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့မလိုအပ်ဖမ်းနဲ့တခြားသောပစ္စည်းတွေကိုတွေ့တန်းထားတဲ့ပြစ်ချက်ကြောင့်လည်းဘက်ထရီအိုးကိုအားကုန်စေနိုင်တာဖြစ်ပါတယ်ခါရရလို့ရှိရင်ဘက်ထရီအိုးကနေပြီးတော့ aircon compressor ရဲ့ magnetic leg ကိုဓာတ်ရိုက်တွေ့တန်းပြီးတော့အသုံးပြုတာကြောင့်လည်းဘက်ထရီအားကိုကုန်စီနိုင်တာဖြစ်ပါတယ်ဒါကိုလည်းသတိထားစီခြင်းပါတယ်ကားမှာအသုံးပြုထားတဲ့လျှက်စစ်စနစ်အားဆိုရင်သက်ဆိုင်ရာဖြူတွေသက်ဆိုင်ရာ relay တွေကိုတေချာစနစ်တကျတက်ဆင်အသုံးပြုဖို့လိုအပ်တာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ဓာတ်ရိုက်တွေ့တန်းပြီးတော့အသုံးပြုတယ်ဆိုလို့ရှိရင်ဘက်ထရီရဲ့အားကိုမြန်မြန်ဆန်ဆန်ကုန်စီနိုင်တာဖြစ်ပါတယ်ဒါအပြင်ဘက်ထရီအိုးရဲ့တက်တန်းကိုလည်းတိုးစီနိုင်တာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဘက်ထရီအိုးရဲ့တက်တန်းကိုရှည်ကြာစေခြင်းနဲ့ဆိုလို့ရှိရင်ဓာတ်ရိုက်တက်တန်းခြင်းကိုလည်းရှောင်ကျဉ်စေခြင်းတာဖြစ်ပါတယ်ဖြူတွေ relay တွေတေချာစနစ်တကျခံစေခြင်းတာဖြစ်ပါတယ်ဒါကြောင့်မို့ဘက်ထရီအိုးရဲ့အားကိုကုန်စီနိုင်တဲ့ပြစ်ချက်တွေဖြစ်တဲ့ကားမီးကိုထွန်းထားမိတာတွေတကားမကျတဲ့ပြစ်ချက်တွေဒါအပြင်ဘက်ထရီခေါင်းတွေခြောင်နေတာတွေဘက်ထရီငုတ်တွေစားပွင့်တဲ့ပြစ်ချက်တွေဒါအပြင်ချာခြင်းစနစ်မှာပြစ်ချက်ရှိနေတာတွေခရီးတို့မောင်းနေတဲ့ပြစ်ချက်မျိုးတွေဒါအပြင်ဘက်ထရီအိုးကိုဟောင်းနေတဲ့အခါမှာမလဲမိတဲ့ပြစ်ချက်တွေဒါအပြင်ဝါယာကြိုးတွေကအက်ကျနေတဲ့ပြစ်ချက်တွေကြောင့်လည်းဘက်ထရီအားကိုအကုန်မြန်စေတာဖြစ်ပါတယ်ဒါကိုလည်းမိတ်ဆွေတို့အနေနဲ့တေချာ view site ဖို့လိုအပ်တာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူတဖြစ်မျှဝေပြီးခဲ့တာကတော့ဘက်ထရီအိုးတွေအားကုန်မြန်စေတဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတဖြစ်မျှဝေပြီးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ